ကနိုင်ပလဲမြို့နယ်အတွင်းကိုနေမည်ရှင်းလင်းမှုစစ်ကြောင်းထိုးနေတဲ့စစ်သား80ကျော်ကိုပြည်သူတော်လှန်ရေးတပ်မတော် PRA ကဝိုင်းဝန်းပိတ်ဆို့ပြီးတိုက်ခိုက်နေတာကြောင့်မနေ့ဒီဇင်ဘာ16ရက်နေ့မှာတနေ့လုံးတိုက်ပွဲတွေဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာတပ်ဖဲဖြစ်ပွားနေတဲ့အနီးနန်းကအမြောင်းရွာကအင်ဂျီ18လုံးကိုမီးတင်ရှို့ခဲ့ပါတယ်။ပလဲမြို့နယ်နဲ့မြန်မြို့နယ်အစက်ကတောတောင်တွေထဲမှာရှိတဲ့ PDS ကန်းတွေရှင်းလင်းမှုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဟာဒီဇင်ဘာ16ရက်နေ့မနေ့ပိုင်း2နာရီခွဲလောက်မှာPIA အဖွဲ့ကင်းမုံ့ဝင်နေတဲ့တောင်ကျောတစ်ချောက်ရှာဝေခဲ့တာကြောင့် PIA အဖွဲ့ကမိုင်းခွဲတိုက်ခိုက်ခဲ့ပြီးတိုက်ပွဲစတင်ခဲ့တာဖြစ်တယ်လို့ PIA အဖွဲ့ပြောရေးဆိုခွင့်ရှိသူကပြောပါတယ်။ပြည်သူတော်လှန်ရေးတပ်မတော်ဘက်ကအင်အားညာနဲ့ခြေဝင်ရောက်တိုက်ခိုက်ခဲ့ပြီးတိုက်ပွဲဟာတနေကုန်နီးပါးဖြစ်ပွားခဲ့တယ်လို့ပြောပါတယ်မနေ့ခုနှစ်နာရီခွဲလောက်မှာတော့ငမောင်းရွာနောက်ဖက်တမိုင်ခွဲအကွာမှာတိုက်ပွဲဖြစ်ပွားခဲ့ပြီးဒေသခံရွာသားထောင်ထဲချီပေးလို့ရကိုထွက်ပြေးခဲ့ရတယ်လို့အဲ့ဒီရွာကဒေသခံတယောက်ကပြောပါတယ်။ရွာနောက်ဖက်မှာတိုက်ပွဲဖြစ်ပြောဒီကနေ့ဆောက်လာပြောရွာလည်းရှောင်ပြရတာပေါ့ဗျာ။အဲရှောင်ပြရမှာသူကဝန်လာပြောရှုပ်သွားတယ်တိုက်ပွဲတော့ကြားတယ်ကျွန်တော်လည်းပုံပြထိုးလို့စစ်ကြောင်းထိုးတာဆိုတော့အတော်ကြာတယ်ကျွန်တော်နောက်ဘက်မှာမိုင်းဆွဲတာညီရောဒီလိုလက်နဲ့ချစ်ပြတန်းညီရောဒီလိုတက်နာကညာနာညီချစ်ပြတာညောတော်ကြာတယ်ဗျ10နာရီ10ခွဲလောက်10ခွဲလောက်ပေါ့10နာရီ10ခွဲလောက်မှာသူတို့ရွာထဲဝင်နိုင်ကြတယ်အမြောင်ရွာကအင်ဂျီ18လုံးမီးလောင်ပြကျသွားပြီးဒေသခံတွေရဲ့ရေသိမ်းမိသားသဘာတွေပါမီးရှို့ခံခဲ့ရပါတယ်အမြောင်ရွာသားဒေသခံနောက်တူးကလည်းစစ်သားတွေကလူနေအိမ်တွေတဘာတွေမိရှုသွားတဲ့အပေါ်ခွင့်မလွတ်နိုင်ကြောင်းမြန်မာနိုင်ငံကပြောပါတယ်။ဟုတ်ကျွန်တော်တို့ဒေသခံတွေနေသားကတော့လုံးဝမကြည့်နိုင်ဘူးဆိုအဲ့ရတော့ရဲစစ်လို့ဆိုတော့ညာလဲခွင့်လွတ်လို့ဘုံမရဘူးကျွန်တော်တို့မှာတခါမှလည်းပြောဘူးကျွန်တော်တို့ဒီမှာမိရှုခံရတဲ့အိမ်တွေမှာတော့တဘာနဲ့ယာရှိပါတယ်ညားရတယ်ခဏ။စိတ်ပြီးပါသားတဲ့အိမ်မှာရောက်ပြီးစိတ်ပြီးပါသားတာတွေပဲရှိသေးတာ။အဲ့ဒါဆိုတော့အိမ်ပိုင်းအိမ်ပိုင်းမှာဆုံးရှုံးမှုတွေတောင်းများတယ်စစ်သားတွေကငမောင်းရွာကနေနေကင်း12နာရီမှာပြန်လည်ထွက်ခွာသွားခဲ့ပြီးပြည်သူ့ကာကွယ်ရေးအဖွဲ့တွေကလည်းထပ်မံတိုက်ခိုက်ခဲ့ပါတယ်။စစ်ကောင်စီတပ်သားတွေဟာညနေပိုင်းမှာတော့ငမောင်းရွာခြေဘက်မှာရှိတဲ့ဝမ်းပြန်ရွာကိုရောက်ရှိသွားပြီးအဲ့ဒီရွာမှာပဲတက်ဆွဲထားတယ်လို့သိရပါတယ်။ပလဲမြို့နယ်အတွင်းကိုနေမေရှင်းလင်းမှုမကွေးတိုင်းကျောမြို့ကနေထွက်ခွာလာတဲ့ခမာယာ210တရင်ဟာဒီဇင်ဘာ9ရက်နေ့ကလေးကမြန်မြို့နယ်နဲ့ပလဲမြို့နယ်အဆက်ကိုရောက်ရှိလာပြီးခင်းရွာနီမှာပြည်သူ့တော်လှန်ရေးတပ်မတော်နဲ့ပူးပေါင်းအဖွဲ့တွေကနှစ်ကြိမ်တိုင်တိုင်ခုခံတိုက်ခိုက်ခဲ့ပါသေးတယ်။ရီတိုင်ဘက်မှာစစ်တပ်က၈ရောက်ထိတည်ဆုံသွားတာကြောင့်နောက်ပြန်ဆုတ်သွားတယ်လို့ကာကွယ်ရေးအဖွဲ့တွေကပြောပါတယ်။ဒီဇင်ဘာ13ရက်နေ့မှာတော့အဆိုပါစစ်ကြောင်းဟာလက်မတွေပေါ်ကမလာတော့ဘဲတော်လန်းတွေကတဆင့်ပလဲမြွတ်နယ်ငန်းချောင်းရွာအနီးကိုရောက်ရှိလာတာကြောင့်တိုက်ပွဲဖြစ်ပွားခဲ့ပြီးအဲ့ဒီတိုက်ပွဲမှာ PIA အဖွဲ့ဝင်တယောက်တည်ဆုံသွားတယ်လို့တိုက်ပွဲမှာပါဝင်ခဲ့တဲ့သူတယောက်ကပြောပါတယ်။အဲ13ရက်ကငန်းချောင်းနဲ့တဆင့်အဲ့တပ်မှပေါ်တောင်းတမှာကျွန်တော်ကကြရပေါ်တော့ပြေးနေမှာတော့အဲ့ငါကြောင့်ပြမှုပေါ်မှာကငါကလည်းတောက်တောက်နေတာလို့ဒါကငါကြောင့်ပြနေတယ်။ကျောင်းကတောက်ပြမှုပေါ်မှာဒီလိုတော့ဒါပေမဲ့ကျွန်တော်တို့ဒီတောက်ထားတဲ့အမှုကတောက်ပြတာကိုညာနေနေပါလေ။အဲ့ပေါ်တော့တိုက်မှာစစ်ကောင်စီတပ်တွေဟာလက်နက်ကြီးတွေနဲ့ဒရဇက်ပစ်လို့ကင်းဆောင်နေတဲ့အဖွဲ့ဝင်တယောက်တည်ဆုံးခဲ့ရတယ်လို့သူကပြောပါတယ်။ဒီဇင်ဘာ9ရက်နေ့ကပလဲမြို့နယ်နယ်စပ်ကိုရောက်ရှိလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်အင်အား100ကျော်ရှိတဲ့ခမာယာ210တပ်ရင်းနဲ့ပြည်သူ့ကာကွယ်ရေးအဖွဲ့တွေဟာဒီကနေ့အထိတိုက်ပွဲ၈ကြိမ်ထိဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်မှလူဝင်အား80ကျော်သာကျန်တော်ကြောင်း PIA အဖွဲ့နဲ့ဒေသခံအဖွဲ့တွေကပြောပါရခင်ဗျာ။